အလုံးမဲမင်္ဂလာပါတ ंगे ချင်းလေးဝင်ကျွန်တော်ကတော့ကုတူရီနေဆိုပဲဖြစ်ပါတယ်ဒီကနေ့ညတော့တင်ဆက်ပေးမယ့်ဗီဒီယိုလေးကတော့2004ခုနှစ်လောက်တုန်းကထွက်ထားတဲ့ Everybody Has a Letter Six Grass ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ်ဒီဇာတ်ကားလေးကကိုရီးယားအထက်အေဘန်ပလပ်ဇာတ်ကားလေးဖြစ်တဲ့အတွက်ကြောင့်မလို့တ ंगे ချင်းတွေကအသက်16နှစ်အရွယ်လူငယ်တော်ဒီကားလေးကိုလုံးဝကြည့်လို့မရပါဘူးเนาะ channel လေးကို subscribe နဲ့ notification လေးမနှိပ်ရသေးနှိပ်ပေးခဲ့ကြပါဦးဗျာ ဇက်လန်လေးကိုတကယ်ချင်းတို့က Telegram channel မှာလည်းပြန်ကြည့်လို့ရပါတယ်ကျွန်တော်ရဲ့ Telegram channel သူရိန်ဝင်းအေး movie ဆိုတဲ့ channel လေးမှာပြန်ကြည့်လို့ရပါတယ်โอเคကျွန်တော်ဇက်လန်လေးကိုဆားလိုက်ကြည့်အောင်ဒါကြတော့အစုံတွေတူရွာပန်းပွင့်လေးပွင့်နေတဲ့အပင်ကြီးရဲ့အောက်ကခုံလေးမှာထိုင်နေကြပါတယ်ဇုံတွေတစ်ပြိုင်တည်းလွှဲတာနဲ့တကယ်ချင်းတို့ကချီနူးစာလိုတော့မထင်ပါနဲ့အဲ့ဒီကရှားစော်ကြီးတစ်ပွင့်ကနေပြီးတော့မှកောင်းလေးတယောက်ကိုဖျက်နေခြင်းပဲဖြစ်ပါတယ်ဟိုကောင်းလေးကဘလူပဲတောင်းမတောင်းမရှားစော်ကြီးကတော့လုံးဝအရှုံးမပေးပါဘူးသူကလမ်းခွဲမယ်ကြည်ပဲပြောနေရပါဗျ အဲဒီစာဆိုအိမ်မှာအပြိုအီးမတယောက်ရှိပြီးတော့အဲဒီမမကတော့စာကြိုးတယောက်ပဲဖြစ်ပါတယ်သူကရီစားလေးတစ်ခါမှမထားဘူးလို့တခါမှလည်းမချစ်ဘူးတဲ့မိန်းမတယောက်ပဲဖြစ်ပါတယ်ရောက်ကြတဲ့ကြောင့်နေအစ်ချက်ကြောင်တွေကိုညမဖြစ်သူကအမဖြစ်သူကိုအမြဲတမ်းပဲပြန်သင်ပေးရပါတယ်အဲဒီပြိုအီးကအပြိုစဉ်ဆစ်စစ်တယောက်မို့လို့အပြိုစဉ်ဆစ်တယ်ဆိုတာဘာမှမဟုတ်တဲ့ကြောင့်ညမဖြစ်သူကမို့ဝင်းပွဲတပွဲကိုဥပမာထားပြီးတော့မှအရှင်းပြနေခဲ့ပါတယ်ဖြစ်ရှင်တော့သူတို့အိမ်ပြန်ရောက်တဲ့အချိန်အမဖြစ်သူကမို့ဝင်းချက်ပြတာမို့လို့အပြိုအီးကစိတ်ဆိုးသွားပါတော့တယ် မြန်မာပြည်သူစားစော်အီရဘားတစ်ခုမှသချင်းဆိုတဲ့ကောင်းကလေးတယောက်ဖြစ်ပါလေ။အရင်ကဖူရိသားတွေရဲ့ကြားထဲမှာဒီကောင်းကလေးကတော့လုံးဝကိုပေါပူလာဖြစ်နေရပါဗျ။ဒီနေ့မှအဲ့ဒီပါကိုကိုလူကျော်တက်ကောင်းရောက်လာပြီးတော့အဲ့ဒီကောင်းကလည်းစားပဲကြီးတယောက်ပဲဖြစ်ပါလေ။သူကအရက်တော်ရင်းနဲ့စင်ပေါ်မှာသချင်းဆိုနေတဲ့စားစော်အီကိုငေးကြည့်နေကြတယ်။စင်ပေါ်ကစားစော်အီကလည်းအောက်ကပဲချောချောလေးကသူ့ကိုငင်းနေတာမို့လို့သချင်းဆိုပြီးတဲ့နောက်မှာတော့တွားပြီးတော့မှမြိတ်ဆက်ပါလေ။အဲ့ဒီမှာစကားတွေပါပြောကြရင်လည်းဟိုကောင်းကမိတ်မကျန်အရန်ကိုကြည်တာမို့လို့စားစော်အီကသဘောကျမိသွားပါတော့တယ်။ ဘာနေဟိုကောင်ပြန်ပြန်ဒီမှာစာဆိုကြီးအဖုံးကုန်တဲ့နေရာတောင်းလိုက်တယ်ပို့အဲ့လိုနဲ့သူတို့နေရာကအပြင်ဘက်မှာ chainId တွေဖြစ်သွားကြပါတယ် chainId တွေဖြစ်နေတော့စာဆိုကြီးကတခါတည်းပဲအဲ့ဒီဘဲကိုအိမ်ကိုခေါ်လာခဲ့လိုက်ပါတယ်အိမ်မှာတော့အမေဖြစ်သူရဲ့အမဖြစ်သူရဲ့ပြီးတော့နောက်ထပ်အမတစ်ယောက်ရဲ့မိသားစုရဲ့ဒါပဲရှိတာပါအဲ့ဒီမိသားစုတွေနဲ့ဟိုစားဖဲကြီးတို့မြိတ်ဆက်ပေးလိုက်တယ်ပို့စားဖဲကောင်ကိုလူကျော်ကအရန်ကိုလူခဲခတ်တဲ့သူဖြစ်ပြီးတော့လူတွေရဲ့အကြိုက်ကိုလည်းအရန်ကိုသိတဲ့သူပါ အေးစားစော်ကြီးနဲ့အပြိုကြီးမမတို့မှာမောင်ငယ်စုံလေးတယောက်လေးရှိပါတယ်။သူကတော့နည်းနည်းလေးဥကြောင့်ကြားနိုင်ပါတယ်။စားစော်ကြီးကတော့တခါမှမကြုံဘူးတဲ့ဘဲချောချောလေးကိုယားထားမှလို့လုံဝါကိုဖူးဖူးမုတ်ချစ်လို့နေပါတယ်။သူငယ်မောင်လေးဒီတစ်ယောက်ကတော့အရင်ကောင်နေနဲ့မတူပဲနဲ့လုံဝါကိုသူချစ်မိသွားတဲ့အကြောင်းရင်ပွင့်ရှားပါတယ်။တနည်းတည်းတနည်းဒီသူ့ကိုပဲပို့ပြီးချစ်လာမိရဲ့အကြောင်း။ဘာညာလျှောက်ပြောတာပေါ့။အပြိုကြီးမမကတော့သူညီမစားစော်ကြီးရဲ့စကားကိုသိတ်တော်မယုံပါဘူး။ညီမဖြစ်သူစားစော်ကြီးကတော့အလုပ်တွေပြီးရနေကိုလူကျောစီကိုပဲအမြဲတွားပြီးတော့မှအကူတွားတော့အောင်ပါတယ်။ ကိုလူကျော်ဖြစ်သွားလဲညဘက်တွေအကောင်မလေးသင်းဆိုတဲ့အချိန်လေးဆိုရင်အောက်ကနေထိုင်ကြည့်နေတတ်ပါတယ်အဲ့လိုနေသူတို့နေရွာသမိစားမကြလင်မယားမကြအချိန်တွေကိုယောက်လာခဲ့တယ်ပေါ့ငေမဆာဆိုကြီးကသူ့နယ်လမ်းခွက်ခဲ့တဲ့အရင်ဘဲတွေကိုလည်းလုံးဝစောက်ဖယ်မလုပ်တော့ပါဘူးလူလဲကောင်ကိုလူကျော်ကလည်းအရန်ကိုရိုတဲ့တဲ့ယောက် जा တယောက်ဖြစ်ပါတယ်သူဟာစားဆိုကြီးကိုကန်းချေပြီးပါပြီးတော့မျက်လုံးတွေပါမျက်ပြီရောခေါ်သွားတယ်ပြီးတော့ surprise တွေပါရှောက်ထုတ်တယ်ပေါ့မိမချန်ရရန်ကိုခြေတဲ့ယောက် जा မလို့စားဆိုကြီးကတော့ရရန်ကိုချင်းနေခဲ့တာပေါ့ တကယ်မှာငွေမှစားစော်ကြီးကသူသချင်းဆိုတဲ့ပါ우မိသားစုကိုအကုန်လုံးဖိတ်လိုက်ပါတယ်။သချင်းတွေပါတဲ့ဆိုပြီးရောင်းမှာတော့သူ့ကိုယ်တိုင်ကပဲလူလေကောင်ကိုလူကျော်ကိုသူ့ကိုလက်ထပ်နိုင်မလားဆိုပြီးတော့မေးလိုက်ပါတယ်။အဲဒီမှာကိုလူကျော်ကစကားတခုအထာဆိုပါတယ်။သူ့ကိုလက်ထပ်နိုင်မလားလို့မေးတာလုံးဝမမှန်ဘူးဆိုတဲ့အကြောင်းနဲ့သူကသာလက်ထပ်ခွင့်တောင်းချင်တဲ့အကြောင်းကိုပြောလိုက်တာပါ။ငွေမှစားစော်ကြီးလည်းအယံကိုပြောသွားခဲ့တာပေါ့နော်။ဒါပေမဲ့ဘသူမှမသိတဲ့အဲ့ဒီနေ့ကိုမရောက်ခင်မှာအဖြစ်ပြက်တွေတချို့ရှိခဲ့ပါသေးတယ်။အဲဒါကတော့ကိုလူကျော်ကအကြီးမအပြောကြီးနဲ့လေဇက်လန်းနေရှိခဲ့ဘူးပါလေ။ ဂျီမဖြူကြီးကစာချပိုးတယောက်မလို့ကိုလူကျောဝါစာပေเจ้าကြီးပညာရည်ပြိုးရင်းနဲ့အပြိုကြီးနဲ့ယင်နေခဲ့ပါတယ်။စာပေချစ်သူတွေဆိုတော့သူတို့ရင်ပတ်ချင်းနဲ့အရန်ကိုနှီးသွားခဲ့ကြတာပေါ့။တခါမှမချစ်ပူသေးတဲ့အပြိုကြီးလဲညမာဖြစ်သူရဲ့ဘဲကိုလူကျောရဲ့ဇကားရီအပြိုးရီအောင်မှလုံဝါကိုကြာရှွန်သွားကြရပါရင်အဲ့လိုနဲ့နီနီညာညာကိုလူကျောရဲ့ပုံရိပ်တွေသာသူ့ရဲ့မျက်လုံးထဲမှာဆုံးမနေပြီးတော့သူ့နာကိုလာချင်းခဲ့တဲ့တခြားကောင်လေးတို့လေလုံဝါဆိုင်တွင်စားတော့ပါဘူး။ မိုးရီအရန်ကိုယွာနေတဲ့ညာတညာမာတို့အပြိုအီးကိုကိုလူကျော်ကမင်းကိုလွမ်းနေတဲ့ပညာစီုံသိုံသိင်ပြီးတော့ဂူစားအောင်မာတို့ရီအပြိုအီးကလည်းအခုမှအချက်နဲ့စပြီးတော့မှထိတွေ့ရမလို့တို့တို့ရဲ့အငငယ်ဆုံးမောင်လေးဖတ်တဲ့အာရှိစာအုပ်လေးပညာတွေကိုခိုးပြီးဖတ်တယ်။သူ့ရဲ့ရင်ဘတ်မှာလည်းကိုလူကျော်ရဲ့ပုံရိပ်တွေသာဆုံးမလို့နေပါပြီ။အဲလိုမားဖြစ်သူနဲ့တိုင်းကွက်တွေနင်းနေပေမဲ့လေကိုလူကျော်ကညမားဖြစ်သူနဲ့တော့အစင်းနေပြနေတော့မှာပဲ။အဲဒီဖြစ်ဖြစ်တွေကတော့အငငယ်မစားစော်ကြီးကိုလက်ထက်ခွင့်မတောင်းခင်အရင်ရက်တွေတုန်းကဖြစ်သွားခဲ့တဲ့ဖြစ်ဖြစ်တွေပဲဖြစ်ပါ යි ။ လူလေကောင်မှာလက်ထက်ခွင့်တောင်းရတာမလို့အပြိုကြီးကတော့ကိုလူကျော်ကိုငိုပြီးတော့မှအဖြစ်တွေပြောနေကြပါတယ်။ဒါပေမဲ့လေကိုလူကျော်ကမိမချန်အရန်ကိုဂျင်းနေရမလို့အပြိုကြီးရဲ့အထောက်ကို၅လိုက်ပြီးတော့အဲ့ညမှာပဲအပြိုကြီးတို့ကူထက်အောင်ပါသေးတယ်။ကိုလူကျော်ရှေ့ရှောက်ခဲ့တဲ့မိမတွေကအပြိုကြီးရဲ့သူ့ရဲ့ညီမရဲ့အပြင်းမကသေးပါဘူး။နောက်တစ်ယောက်ကတော့အိမ်တော်ရှိတဲ့သူ့ရဲ့အမအကြီးဆုံးပဲဖြစ်ပါတယ်။အမဖြစ်သူကလည်းဆရာဝင်ဖတ်တီးကောင်နဲ့အတူတူဘဝလက်တွဲဖို့အပြင်နဲ့ရည်တည်နေတဲ့သူディオဖြစ်ပါတယ်။တည့်ရမှာသူ့ရဲ့ညီမစားစော်ကြီးနဲ့အတူတူ ကိုလူကျော်ကကင်းစင်းစွဲရင်အမားပြည့်သူကိုလက်လန်းပြလိုက်ပါလေ။အဲဒီကနေစပြီးတော့အမားပြည့်သူလည်းနည်းနည်းလေးတော့အရင်နေပါးကြီးခုံနေတာပေါ့။ကိုလူကျော်ကအင်းနေပါးကြီးလာလေရင်လည်းမတိကလောတိကလောအမားပြည့်သူကိုလှုပ်ခဲ့ပါလိ။ရောက်ချပြတဲ့သူကလည်းတိတ်ပြီးကြူးမဆိုင်တာမို့လို့အမားပြည့်တဲ့သူကတော့တဖြည်းဖြည်းကိုလူကျော်နဲ့နှိဇက်လိုလာခဲ့ပါလေ။ကိုလူကျော်ကအများကြီးတော့ပူပန်စရာမလိုလိုက်ပါဘူး။သူလည်းပဲအမားပြည့်သူကိုကူအောင်ငွေရသွားခဲ့ပါလေ။မငင်စားစော်ရီကိုကိုလူကျော်ပရိုဗိုလောက်တဲ့နေရမျက်နှာပြက်နေတဲ့သူမျိုးကတော့အကြီးမားနေရောက်ပဲဖြစ်ပါ යි ။ သူ ਨੇ အငငမာစားစော်ကြီးရဲ့မင်္ဂလာပွဲနေ့လေရောက်လာခဲ့ပါတယ်။မင်္ဂလာပွဲနေ့ကိုရောက်နေတော့မှကိုလူကျော်ကအကြီးမားကြီးနဲ့အတူတူကိုအောင်ပါတည်။အဲဒီချိန်အငငမာသတို့သမီးစားစော်ကြီးကတော့သူ့ရဲ့ညီသားောင်နေပေါန်းနိုင်ပြူတဲ့ကိစ္စကိုဆိုရင်လုပ်နေပါတယ်။မင်္ဂလာခမ်းမ आ လေမှာကိုလူကျော်ရဲ့အခေါပတ်ပြီးတော့သတို့သမီးကတခွန်းပြောပါတယ်။အဲဒါကတော့သူထိန်ချန်ထားတဲ့လှုပ်ဝက်ချက်တခုကိုပြောပြမယ်ဆိုတာပါဘယ်။ဒါမှပဲအကြီးမားနှစ်ရက်လုံးနေပါပေါန်းနိုင်နေတဲ့ကိုလူကျော်ကတော့ မပါလို့အချက်မှပြောပြရမှာမလို့လူတိုင်းမှာလှုပ်ဝှက်ချက်တစ်ခုစီတော့ရှိကြတယ်ဆိုပြီးဇက်လံလေးလေးပြီး送သွားခဲ့ပါယဒီဇက်လံလေးကတော့ပေါ့ပပာကိုရီးယားအတက်ဖလင်တစ်ခုပဲဖြစ်ပါယအဲ့တော့ဒီကားလေးကို Telegram မှာကျွန်တော်တင်ပေးပါမယ်တင်ငယ်ချင်းတို့ဆက်ဆက်ဆော့မှကြည့်ကြပါဦးအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေကျွန်တော်ကတော့ကုတူရီနေဆိုပဲဖြစ်ပါယအားလုံးပဲ See you ပါနော်ကျွန်တော်နောက်တဲ့ဗီဒီယိုပုံနဲ့ပြန်တွေ့ကြတာပေါ့ဗျာ